မောင်လေးဟိုတောက်မှန်ပါတယ်အားထားလိုက်တာဟိုရပါလေဗျာမောင်လေးကအဆောင်နေမလို့လားဟောအဆောင်နေဖို့တော့မဟုတ်သေးဘူးဗျာဟောအရင်ဆုံးလာဆောင်ရမ်းတာမမရှင်ရဲ့ပုရိသအဆောင်ကနေအချစ်များစွာဖြင့်ကြိုဆိုပါရနော်မောင်လေးမောင်လေးအော်ဟုတ်ဟိုဒီမှာအဆောင်လားကတည်းကဟိုဘယ်လိုမျိုးယူလဲမသိဘူးဗျာဟိုခုလုံးလုံးစေတော့နှစ်ယောက်ခန်းတစ်ခန်းမှအားတယ်ဟိုဒါပေမဲ့မမရှင်ရဲ့မောင်လေးကိုတယောက်စားပဲယူမှာပါမောင်လေးတယောက်တည်းနေရမှာလေဟုတ်ကဲ့အဲ့ဒီအဆောင်လားကဟိုဘယ်လောက်လဲဗျာ3000နဲ့ပါ3000ဘာလဲအဆောင်လားကတက်တာလို့တစ်မျိုးမြင်နေတာလားမမရှင်ရဲ့စေတနာတွေနဲ့အဲ့ဒီဈေးနဲ့ရတာပါကွယ်